ဒီနေ့ကတော့ဒီကနေ့ပြီးတော့ဒီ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 နေ့ပြီ
mô rô mà bà lê, anh nhá rô tà rà bê xì bà lê. À lô bà lô lù nà tà rà nè bông tì lâu rào bà lê. Yá ai thê mà, vô rô gà thay nhì lù nà gà, bà nãy xì nãy xà yào bà bà lê. Vô rô gà ạc lì tà, tê tà, ạ rì bò hì bà nhu bà lê. ငိုကမုန်နိုင်တိုက်ခိုက်ခဲ့တဲ့အချိန်မှာရခိုင်ပြည်နယ်မြောက်ပိုင်းကမြို့နယ်အများအပြားမှာရေလွှမ်းမှုမှုတွေရှိခဲ့တာကြောင့်တောက်တုံးရေကဲနေနဲ့ရေတိုးလောင်ကဲတွေကိုဆောင်းငယ်ရေတွေဝင်ရောက်ခဲ့ပါတယ်။နောက်ပြီးဒေသခံတွေအနေနဲ့လည်းတန်ရှင်းတဲ့တောက်တုံးရေကိုအစားထိုးအသုံးမပြုနိုင်သေးတဲ့အတွက်နောက်ကြည့်နေတဲ့ရေတွေဆောင်းငယ်ရေဝင်ရောက်နေတဲ့ရေတွေကိုဆက်လက်အသုံးပြုနေရတယ်လ
ဒီကနေ့ဒါပုံပြနေတဲ့အဖို့အဖို့တင်နေရတဲ့မျိုးနေတွေကတိတ်တောက်ခဲတွေဖြစ်ကြတယ်လို့ကိုရိုင်းသွားရောက်ပြီးအခမဲ့ကူတာပေးနေသူတွေကပြောပါရစေ။ ကျောင်းမျိုးနေကမေးရပြင်ရွှေပြေတင်ကနက်ပေါတော်ပလောင်ကျောင်းမျိုးပြင်နဲ့ဂုတ်ပီထောင်ကြီးဝအပါဝင်တခြားကြီးဝတွေနဲ့ပုံနာကျုံမျိုးနေကမော်ရွာပက်ခွက်စိမ့်နဲ့ပေါတော်ကြီးဝအပါဝင်တခြားကြီးဝတွေမှာလဲဝင်ရောက်ကတွေဖြစ်ပွားနေကြပါတယ်။တောက်တုံးရီမတန်ရှင်းတဲ့အတွက်ကြောင့်ဝင်ရောက်ကဖြစ်ပွားနေတဲ့ကြီးဝတွေကလူဦးရေတရာမှာ 80%လောက်အထိရှိနေတယ်လို့သိရပါတယ်။အဲ့ဒီအထက်မှာကလင်းကြီးကအစာတက်ကြီးဝေကိုတွေအထိဝင်ရောက်ကဖြစ်ပွားမှုတွေရှိနေကြတာပါ။ရခိုင်တပြည်လုံးအတိုင်းအတာနဲ့တန်ရှင်တဲ့တောက်တုံးရီမရရှိလို့ဝင်ရောက်ကဖြစ်ပွားနေပေမဲ့စစ်ကောင်စီလက်အောက်ခံကျမ်းမာရေးဌာနတွေအနေနဲ့လာရောက်ကြည့်ရှုကူတာမှုဟာမရှိသလောက်နေပါနေတယ်လို့သိသာခံတွေကပြောပါတယ်။ကျမ်းမာရေးစောင့်ရှောက်မှုတွားရောက်ကူတာပေးမှုအခြေအနေ
မှုကြောင့်လူပေါင်း148ယောက်သေဆုံးခဲ့ပြီးတောက်တုံးရေကန်တွေဆီမြောင်းတော်တမန်တွေကိုစားငယ်ရည်တွေဝင်ရောက်ခဲ့တဲ့အတွက်ကြောင့်ပျက်စီးသွားခဲ့ရပါတယ်။ရသေးတောင်မြို့နေကစပင်းကြီးစပင်းရှိပန်းစင်းမော်ညောင်ပင်ကြီးစားတဲ့ကြီးဝါတွေမှလည်းမုံတိုင်းကျောက်ရေတွေရေကန်တွေကိုစားငယ်ရည်တွေဝင်ရောက်သွားခဲ့တာကြောင့်မတန်ရှင်တဲ့ရေတွေကိုသုံးဆွေးနေရလို့ဝန်ရောဂါတွေဖြစ်ပွားနေတယ်လို့သိရပါတယ်။ရောင်မြို့နေကအထက်စီမောင်ကြီးရောအပါအဝင်မုန်တိုင်းနဲ့ခံခဲ့ရတဲ့တခြားကြီးဝါတွေမှာလည်းမတန်ရှင်းတဲ့ရေကိုသုံးဆွေးနေရတယ်လို့ဆိုပါရယ်စစ်ကောက်စီအနေနဲ့မုခောင်မုန်တိုင်းတက်ခဲ့ပြီးနောက်မုန်တိုင်းသစ်မြို့တွေမှာတော့ရေတန်းဆက်တွေနဲ့လိုက်လံဖြက်ဝေပေးနေတာတွေရှိပေမဲ့နေဘက်တွေမှာရှိတဲ့ကျေးလက်နေအခြေခံလူဒဏ်စားတွေကတော့မတန်ရှင်းတဲ့ရေတွေကိုဆက်လက်သုံးဆွေးနေကြရပါရယ်ဒါအပြင်ရခိုင်တပ်တော် AA အနေနဲ့လည်းရခိုင်ကကျေးလက်ဒေသတွေမှာရှိတဲ့ရေကန်တွေမှာတောက်သုံးရေရရှိရေးလှုပ်ဆောင်နေကြတာကိုတွေ့ရပါတယ်။ဒါပေမဲ့လည်းတွှျှို့နေရအများအပြားမှာတော့တောက်သုံးရေအခက်အခဲတွေနဲ့ကြုံတွေ့နေကြရစေဖြစ်ပါတယ်။မောခမွန်တိုင်းတက်ခတ်ပြီးတလနေပါကြတဲ့အထိရခိုင်ပြည်သူအများအပြားဟာတန်ရှင်းကျေလည်နဲ့တောက်သုံးရေရရှိမှုမရှိသလောက်နေပါနေပါသေးတယ်။ဒေသခံတချို့မှာတော့ရေရရှိဖို့အလွန်ဝေးကွာလာတဲ့နေရာဒေသတွေကိုသွားရောက်ခဲ့ယူသုံးဆွေးနေကြရပါတယ်။